ရွာတော်မကညောင်မင်းသားရေခန့်ကြီးစီတွေ့ရွေ့လျှောက်လာရင်မင်းညာကစီရဲ့ထဲမှာကုမိုးရွာပြောလိုက်တဲ့စကားတွေကိုတွေ့တဲ့စဉ်းစားနေမိတယ်။ပိုင်ဆိုးကဘရုံမအသက်ခံရတဲ့မုံမှာသူ့ကိုနံပါတ်1တရခန့်ဖြစ်တန်တရားရှိနေသေးတယ်။ဘရုံမမသိခင်တရလူကဘလီရဲ့ခုံမှာတုံတဲ့စကားများခဲ့တဲ့ပြဿနာကအခုတော့သူ့ကိုလည်းပင်ကြိုးကွင်းဆွဆဲခဲ့ပြီ။တွေ့တဲ့ခုမှချင်းနေတာကဘရုံမအသက်ခံရတဲ့ကိစ္စမှာသူ့ကိုဆွဆဲရအောင်ဆွဆဲတဲ့ပိုင်ဆိုးကိုယ်တိုင်ကရောဘလောက်များဘရုံမနဲ့ကင်းရှင်းခဲ့လို့လဲတကယ်တော့သူကဘရုံမကိုညီမလေးရင်းချလို့တငယ်ချင်းတယောက်လိုသာရိုးရိုးသားသားတန်ရုံစဉ်ရှိခဲ့ခြင်းဖြစ်တယ်ဘရုံမလောင်းကိုတွေ့ရှိခဲ့တဲ့ရေခါစက်ကိုရောက်တော့သူ့အသာရက်မိတယ်မှတ်မိပါသေးရဲ့ဒီနေရာမှာပဲပိုင်ဆိုးနဲ့ဘရုံမကိုသူ့မျက်စိနဲ့တအပ်တွေ့ခဲ့ရတာအဲ့ဒီတော့ကနှစ်ယောက်သားသူ့ကိုမှမမြင်နိုင်အောင်မိုးမမြင်လေမမြင်အချက်နဲ့ကျုံကြည်နူးနေခဲ့ကြတာအဲ့ဒီချိန်တုန်းကပေါ့မောင်ကြီးလာကွာရေအတူတူချိုးရအောင်အာချိုးချင်မှာမကွာမောင်ကပရုံမာနဲ့အေးအေးဆေးဆေးစကားပြောချင်တာလာပါဆိုမောင်ကလည်းပြင်းစရာကြီးဆက်ပြတိုက်ပြီးမလားကန်းဆက်တက်ပင်အောင်မှလက်အိတ်နေတဲ့ပိုင်စိုးကိုဘရုံမာအတင်းဆွဲထုတ်လိုက်တယ်ဆွဲထုတ်တဲ့ဘရုံမာနောက်ကိုအသာမေးလိုက်ပြီးမှပိုင်စိုးအကြံနဲ့ပဲဆက်ခနဲ့ပြန်ဆွဲလိုက်တော့ဘရုံမာတယောက်ပိုင်စိုးရင်ဝင်တဲ့ကိုအချိန်နဲ့ပြိုလဲချသွားတော့တယ်ဟဲကြည်စမ်းဘယ်ရမလဲဟာဟာဟာထကွာမောင်ဘရုံမာရေချိုးကျင်ပါလဲဆိုဘရုံမာကလည်းကွာဘရုံမာတယောက်ပိုင်စိုးရင်ဝင်တဲ့ကနေလူလဲထားပြီးပိုင်စိုးကိုရေထဲအတင်းဆွဲချတယ်ဟာဘရုံမာကြည်စမ်းမောင်ရေမချိုးကျင်ပါဘူးဆိုဘရုံမာကအရန်ဆိုးတာပဲဘရုံမာကိုဆိုးတယ်လို့ပြောတဲ့ပိုင်စိုးကရေထဲရောက်တော့လဲရေစိုးကပြေဖြိုးနေတဲ့ကိုလုံးလှထင်ရှားနေတဲ့ဘရုံမာနာမှာဖြားတကောင်လိုမြူးတူးနေတယ်အဲ့ဒီနောက်မှာတော့အချစ်လုံးနေကြုံနေကြတဲ့ချစ်သူနေရာကိုမကြည်ဝန်တော့လို့တွေးတိလက်ထွက်ခဲ့တယ်ဘရုံမာရီစားများတဲ့ကိစ္စကိုသတိပေးခြင်းပဲလေသူ့အမကိုယ်တိုင်ကပင်ပြောမရတာမို့လို့တွေးတိမပြောခဲ့ဘူးအခုတော့အကင်းရှင်းဆုံးနေခဲ့ပါလေနဲ့ဘာဖြစ်လို့များပိုက်စိုးကသူ့အထုကိုကိုယ်စီလွှတ်ပြပြီးထောင်ချောက်ဆင်ခြင်ရတာလေဘရုံမာကမတေခင်ကချင်းချောက်ခဲ့တဲ့စကားအတိုင်းသူ့ကိုဒီရမှာမနေနိုင်အောင်လုပ်နေသေးလားဘရုံမာနှစ်ဆန္ဒမပြေဝခဲ့တဲ့အတွက်ငါ့ကိုဒီရကထပ်သွားအောင်လုပ်နေတာလားတွေ့တဲ့တယောက်လူရိပ်လူချေကြည့်ပြီးမှခြံထဲနောင်ဝေးပေါက်ကနေဖြတ်ကနေဝင်ပြီးအိမ်ပေါ်တက်ခဲ့တယ်ကိုဖြစ်ကခုတော့ကိုယ့်အိမ်ကိုပဲကိုကြောင့်ခေါ်ဝင်ခဲ့ရတဲ့ဖြစ်အမေအမေခအိုးအိုးခေါ်တဲ့ညောင်းအမေမျက်မှောင်ကျုပ်ပြီးတော့ဟိုဒီချဝဲတယ်အမေတားပါတွေ့တဲ့ပါဟင်တားမင်းဘာဖြစ်လို့ရှ်သူ့အမေကိုဟန့်လိုက်ပြီးနောက်ဖေးပေါက်ထရန်ခွဲကိုအသာလက်ရက်ခေါ်လိုက်တယ်တားဘာဖြစ်လာတာလဲပြောသားအမေရင်ထိတ်လိုက်တာတားရယ်အမေကအချိန်မရှိလို့အတို့ချုပ်မှပြောတော့မယ်ဘရုံမာတက်ခံရတဲ့ပတ်သက်ပြီးပိုင်စိုးကသားကိုဆွဆွဲနေတယ်အဲ့ဒါကြောင့်သားဒီမှာစက်နေလို့မဖြစ်တော့ဘူးသားဒီရွာကအမြန်ဆုံးထွက်သွားမှဖြစ်တော့မယ်အဲ့ဒါကြောင့်သားအမေကိုလာကြတော့တာမယ်တွေ့တဲ့အမေချေမှထိုင်ကလက်အုပ်ချလိုက်တယ်အမေကသူ့လက်အုပ်ကိုကင်ကမျက်ရည်လေးချက်ချင်းပဲပြေးရှာလာတယ်သားလေးရဲ့ตามามาตะเพเน่มาตะแต่ช่องก็เปาะปะไล่เลยงาตาก็บ่าโลตัดยามาเลยเปาะปะโลไม่อยากโลบ่อเมียอะเฉยไม่ရှိတော့โบ่ဗျตาตั้วတော့แม่เนาะอเมตาอเมโกกระโดดเก๋บาเลยตวยติละอุฉีบีสกาတော့ไม่ส่งได้บ่ดาก็ไปตั้วหมดเลยตวยติป่ายซูอตันโกยุติยะจาไล่อ่ะจ้าตวยติไถ่หลั่นละจาเนี่ยแห่จิไล่ไปเลยป่ายซูเนี่ยนอกมาတော့ရဲရီပါလာတယ်ဟင်တွေ့တဲ့ထိတ်လန့်တုံလုံးစာနဲ့ထရက်လိုက်တယ်မင်းဘယ်ကိုမှထွက်ပြေးဖို့မကြိုးစားနဲ့တော့တွေ့တဲ့မင်းကိုတည်မှုနဲ့ပတ်သက်ပြီးခက်တာထိနေတာအမေပိုင်စုပ်ခက်တဲ့တည်းကြည့်ပြီးအဘော်စီးကပြောတော့တွေ့တဲ့မကန်ခြင်းစိတ်နဲ့ပဲ
ထောသားတွေဟုံးနဲ့စပွားသွားတယ်။ပိုက်ဆိုးကိုထောသားမျက်လုံးနဲ့ရင်ဆိုင်ပြီးကြည့်ကငါ့ကိုဘာလို့ဖမ်းရတာလဲ။ဘရိုမာတက်ခံရတဲ့ကိစ္စနဲ့မတင်ငါဘူးနဲ့မင်းကိုဖမ်းတာ။ဘယ်လိုမတင်ငါတာလဲ။တွေ့တဲ့ပိုင်ဆိုးရဲ့မျက်လုံးတွေကိုစိုးရွားစွာစိုက်ချီတစ်ခုချင်းပြန်မိတယ်။ပိုင်ဆိုးပြုံးပုံကခက်တိတ်တိတ်ပုံစံနဲ့ဘရိုမာမတင်ခင်တရက်ကမင်းနဲ့ပီလီရဲ့ခုံမှာစကားများခဲ့တယ်။သူ့ကိုယ်ဝင်အတွက်မင်းကိုလက်ထပ်ဖို့ပြောတော့မင်းစိတ်ဆိုးပြီးကိုတိလက်ရောက်ကျွလွန်ခဲ့တယ်မဟုတ်လား။ဘာ?အများရှိမှဒီအချောင်းကိုငယ်ကျိုးငယ်နာအဖို့ခံလိုက်ရတော့တွေ့တဲ့အရင်ချက်သွားတာ။ဒေါသကလည်းငယ်လေးဒီဆောင်တက်သွားရတယ်။တွေ့တဲ့အမေမှလည်းဘလို့မှမထင်မထားတဲ့စကားကိုကြားလိုက်ရတာမလို့စိတ်ထိခိုက်သွားရတယ်။တာတာရဲ့ကောင်းမလေးမှာတားနဲ့ရတဲ့ကိုဝင်တုံဝင်နဲ့တန်နဲ့ရှိုက်ပြီးပြောလိုက်တဲ့အမေစကားကိုတွေ့တဲ့အဆက်မခံမနဲ့မဟုတ်ဘူးမေအဲ့ဒါတွေဘာတကူမှမဟုတ်ဘူးဘရုံမနဲ့တာကဘာမှမဖြစ်ခဲ့ဘူးဘရုံမကိုညီမလေးတယောက်လိုပဲတာခင်ခဲ့တာသူ့ဘာသာဘယ်ကကောင်းတဲ့ကိုဝင်ရခဲ့တယ်လည်းမသိပဲနဲ့တားကိုအတင်းယူခိုင်းလို့ဘီလီရဲ့ခုံမှာစိတ်ဆိုးပြီးတော့သူ့ကိုတောင်တွန်းခဲ့သေးတာအမေကိုရှင်းပြနေရင်ကတွေ့တဲ့ပိုင်ဆော့ဘက်ကိုလှည့်ပြီးတော့နေပါအောင်ကွာစိတ်ဆိုးပြီးတွန်းခဲ့မိတာနဲ့ပဲငါကတရားခံဖြစ်သွားရရောလားအဲ့ဒါနဲ့ပဲဘရုံမကိုငါတက်ခဲ့ပါလေလို့ဆွဆွဲဖို့လုံလောက်ရလားတွေ့တဲ့တရားခံမင်းစွာနဲ့ပြောလိုက်မိတယ်သူ့စကားဆုံးတာနဲ့ပိုင်ဆုပ်ကတစ်ချက်ရင်လိုက်ပြီမင်းငါကိုရှော့တက်တာပဲတွေ့တဲ့ငါအဲ့လောက်ထိညံ့ပါမလားဘေးလေးရဲ့ခုံမှာမင်းနဲ့ဘရုံမစကားများလာလောက်နဲ့မင်းကိုမတင်ငါဖြစ်လို့ရပါမလားကွာငါစီမှာအကောင်းဆုံးတက်တဲ့တူရှိတယ်။ရန်နိုင်ပြလိုက်စမ်း။ပိုင်ဆိုးကသူ့တပည့်လေးတယောက်ကိုလှမ်းပြလိုက်တယ်။ရန်နိုင်ဆိုတဲ့လူကရှေ့တိုးလာပြီးသူ့လက်ထဲမှာကင်ထားတဲ့အထုပ်တစ်ထုပ်ကိုအများမြင်အောင်ဖွင့်ပြလိုက်တယ်။ဟင်။သူ့တဲ့မျက်လုံးတွေပြူသွားပြီးနောက်ကိုလှမ်းကြသွားမတတ်ပင်ဖြစ်သွားရတယ်။ကဲ၊ဘာညင်းညင်းနေလဲ။ဒါဘရုံမအလောင်းကိုဆဲခဲ့တဲ့မနက်ကအလောင်းနဲ့မနေမွေးနုံထဲမှာတွေ့ခဲ့ရတဲ့မင်းဖက်နှစ်ပဲ။ဘာပြောချင်နေလဲတွေ့တဲ့။တွေ့တဲ့နုံတွေ၆ကပ်ခါညစ်ပင်နေတဲ့ဖက်နှစ်ကိုမကောင်းဆိုးဝါးတစ်ကောင်လို့။ကြောက်ဝန်းစာနဲ့ပဲကြည့်နေမင်းနဲ့တုံ့လို့တယ်။ဒါဒါဒါ။တွေ့တဲ့မင်းငင်းမှုမကြိုးစားနဲ့တော့။ဒီဖက်နှစ်ကဟောဟောကဖက်နှစ်ဆင်မှာရှိတဲ့ဖက်နှစ်တစ်ဖက်နဲ့စိုက်လဲတူတယ်။တစိုက်လဲတူတယ်ဆိုတာမင်းဘလို့မှငင်းလို့မရဘူး။ဟင်။တွေ့တဲ့ဖက်နှစ်ဆင်ပေါ်ကိုအလန့်တကြားကြည့်လိုက်မိတယ်ဖယားကြီးမျက်လုံးတို့ပြဝေသွားရတယ်သွားပြီပေါ့ဒါလောက်ချင်မှုပဲဒါပီပီစင်ထားတဲ့ထောင်ချောက်ပဲပိုင်ဆိုးမင်းလှုပ်လိုက်ပေါ့ကွာကံကြမ္မာကမင်းဘက်မှာအသာစီးရနေတာပေါ့မင်းဘာကြောင့်ဒီလိုလှုပ်ရတာလဲဆိုတာငါသိတယ်မင်းကိုရှော့တွက်ခဲ့မိတာကငါအမှားပဲတွေ့တဲ့ဘာစကားမှမပြောနိုင်လောက်အောင်ဆုံးအပ်ပြီးတော့ခေါင်းကြီးငုံနေတယ်သူ့လက်အဆုံကိုအေးကနေဖြစ်သွားကတင်းကျပ်သွားတာကိုလည်းခံစားလိုက်ရပြီးလက်ထိတ်ခက်ခံလိုက်ရတယ်တွားရအောင်အောင်နိုင်သူကြီးပိုင်ဆိုးရဲ့စောအတာဖြစ်တယ်အတက်မဲတဲ့ခြေလိုက်တော့ကိုတွေ့တဲ့စတင်လိုက်တယ်တာအမလေးတားရေတားလေးကိုခေါ်မသွားကြပါနဲ့တားလေးမှဘာပြေးမှမရှိပါဘူးတားရေတားနှလုံးတဲပွက်တစ်ခုလုံးကျေမွားစာတဲတဲတနာငိုရှိုက်အောင်ဟင်းနေတဲ့အမေရဲ့တန်တွေ့တဲ့ရင်တွေစိုးနစ်နာကျင်သွားရတယ်မငိုပါနဲ့မေရဲ့တားပြန်လာမှာပါကညမာကတားကိုတစ်ခါတော့လှည့်ကြည့်ပါအောင်ပါအဲ့ဒီနေ့ကျတော့အမေစီတားဆက်ဆက်ရအောင်ပြန်လာခဲ့ပါမယ်တားအဲ့ဒီနေ့အမြန်ဆုံးရအောင်အမေဖေးရမှာဆူတောင်းပေးမယ်နော်တထေးတွေ့တဲ့ကိုဖမ်းသွားကြပြီတဲ့ကိုယ်တော်မှာရှိတဲ့ပစ္စည်းတွေကိုလိုက်လံစစ်ဆေးနေတော့တပည့်နှစ်ယောက်အပြေးလွှားရလာကြပြီးအမောတော်ကောင်းနဲ့ပြောတာတထေးလေးကိုပုံမောင်တယောက်အံ့ဩတော့ရတယ်ဟေးသူ့အစ်စ်ကိုဖမ်းသွားကြပြီဟုတ်လားဘာဖြစ်လို့လဲဘရုံမှာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမတင်ငါမှုဦးတဲ့ဟေးဘရုံမှာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဟုတ်လားဘရုံမနာမည်ကြားရတော့တထေးလေးကိုပုံမောင်တုံ့လို့သွားရတယ်ဟုတ်တယ်တွေ့တဲ့ရဖက်နှစ်တစ်ဖက်ကိုအလောင်းနဲ့မနေမွေးမှာတွေးခဲ့ရတယ်တဲ့တွေ့တဲ့ဘလုံးမှငင်းလို့မရတော့ဘူး
ဖျားဖျားဘရုံမကိုတရက်တရက်ခံကတကယ်ပဲသူတက်လာကိုကိုမောင်နေရကောင်မဝင်ထိုင်နေပြောလိုက်မိတယ်ဘရုံမရေးစားရတယ်မှာသူတက်ပါတယ်လို့သူမကြားမိဘူးပြီးတော့အနေအေးတဲ့သူတက်ဟာအားနွယ်တဲ့မိန်းကလေးတယောက်ကိုတက်ခဲ့မယ်လို့လည်းသူမထင်ဘူးကျွန်တော်မထင်ပါဘူးပိုင်ဆိုတက်တက်ခွေစင်နေလို့ထင်တယ်ဟင်းဘာဖြစ်လို့အောင်မျိုးစကားကိုစိတ်ဝင်စားနဲ့ပြန်မင်းမိတယ်ဘာဖြစ်ရမှာလဲပိုင်ဆိုးကသွေးတက်ကိုပါထုတ်ချင်နေတာလေပိုင်ဆိုးကကုမုထွာကိုကြိတ်ကြံနေတာလေဟင်ဒါပေမဲ့ပိုင်ဆိုးနဲ့ဘရုံမနဲ့ကတွဲခဲ့ကြတယ်တဲ့မဟုတ်လားဟုတ်တယ်လေဘရုံမလို့မျက်နှာများတဲ့မိန်းကလေးမျိုးကိုဘသူကအတီချံမှာလဲတထည့်ရဲ့အပြော်ပဲတွဲမှာပေါ့တထည့်နဲ့တောင်တွဲခဲ့ကြတယ်တာမဟုတ်လားဟင်ဟင်မသိတာမှလို့အောင်မျိုးတယောက်မှန်တဲ့စကားကိုရည်တည်ဆိုတော့တထည့်လေးကိုကိုမောင်မျက်နှာထားရခတ်ပြီးတော့နှုတ်ဆက်သွားတယ်တကယ်လဲသူ့နဲ့ဘရုံမနဲ့လှုပ်ခဲခဲ့တာမဟုတ်ဘူးဘရုံမရဲ့အလှတရားရတယ်မှာသူနှင်မျောခဲ့ပြီမယ်လေဘရုံမကတော့သူ့လိုဖတ်တီးကြီးကိုဘယ်မှလာတကယ်ကြိုက်မှာလဲဘရုံမကြိုက်တာကသူ့ပိုင်ဆိုင်တဲ့ငွေဆက်ကုန်နဲ့လုပ်ငန်းတွေမသိခင်တရက်ကဘရုံမသူ့ထံကိုလာခဲ့သေးတယ်သူတို့နှစ်ယောက်ချစ်တင်နှောနေကြဟော့ကူတောင်တဲ့ကိုပဲဘရုံမရေကြီးတုတ်ပြန်ရောက်ချလာခဲ့တာကိုမောင်ဘရုံမတော့ဒုက္ခရောက်ပြီချွေးလေးတွေဆိုကအမောတကောအာကိုတကြီးလာပြောတော့အရင်တိုင်းပဲသူမလိုချင်တဲ့တံမိုးကြီးလက်ကုန်ပစ္စည်းတွေနောက်ဆုံးပေါ့နာမည်ကြီးဒီဇိုင်းအဖွဲစားတွေတွင်ငွေလိုတယ်လို့ပဲကိုကိုမောင်ထင်တာဘာတွေဒုက္ခရောက်နေတာလဲသေလေးရဲ့ပြောလေဘာလို့လို့လဲမဟုတ်ဘူးငွေလိုနေတာမဟုတ်ဘူးဘရုံမဒုက္ခရောက်နေတာဟိုလေဟိုဟိုဘရုံမတုံနာကပ်ပြီးတော့ခတ်တို့ပြောတယ်ဘရုံမမှာကိုဝင်ရှိနေပြီဟမ်ဘရုံမနာနာကပ်ကခတ်တို့လေးပြောလိုက်ပြီမယ်ကိုကိုမောင်ကတော့အရန်ကိုထိတ်လန့်တုံလုံးသွားခဲ့ရတယ်ကိုဘရုံမမှာကိုဝင်ရှိနေပြီတဲ့အဲ့ဒါသူရင်တွေ့လားဖြစ်နိုင်ပါမလားဘရုံမကဒီလောက်လူတကာနဲ့တွဲနေတယ်ဟာဖေးမပေါ်တဲ့ကလေးလားဘသူနဲ့ရတာလဲကိုမောင်နဲ့ရတာဗောကိုမောင်ရဲ့ဘလူမွေးလိုက်တာလဲဘရုံမသူ့ရင်ခွင်နဲ့ပြေးဝင်ပြီးတော့ခက်ချွတ်ချွတ်ပြောလိုက်တယ်သွားစမ်းမဘာငါနဲ့ရတာလဲမင်းလူတကာနဲ့တွဲနေတာတရွာလုံးသိတယ်မရှူနိုင်မကန်နိုင်ဖြစ်တော့မှငါကောင်းလာလွှဲမချနဲ့ကိုကိုမောင်ရင်ခွင်ထဲကဘရုံမကိုတုံထုတ်ပစ်လိုက်တယ်ဒီမှာလူတကာနဲ့ဖြစ်ချင်နိုင်ဖြစ်ပြီးတော့မှကလေးအဖေနာမည်ခိုင်းခိုင်းနိုင်မို့တော့ကိုကိုမောင်ကိုလာမခိုင်းနဲ့ငါနွားမဟုတ်ဘူးပရုံမရှင်ကျမကိုလက်ထပ်မလာလက်မထပ်ဘူးလားတခေါင်းနဲ့ပြောကိုကိုမောင်ပရုံမစူးစူးရဲစိုက်ကြည့်ပြီးချင်းချောက်တလုံးမေးတယ်ကိုကိုမောင်တယောက်ဂယုမိုက်ဆိုင်တလို့ရေပြီးတော့ဘာလဲငါကိုလာချင်းချောက်နေတာလားနေစားမှာပရုံမရငါကိုများစင်ခေါ်ဖို့မစင်စားစမ်းပါနဲ့သူအေးအေးဆေးဆေးပြန်ပြောလိုက်တော့မှပရုံမငြိမ်သက်သွားတယ်ဘရုံမစင်ဆိုင်နဲ့သူ့လိုလူမျိုးကိုဘလို့နင်းနေမှရှင်ပြိုင်လို့မရဘူးဆိုတာသိမှာရှင်တကယ်ကျမကိုလက်မထပ်ဘူးပေါ့ဟုတ်လားငါနှစ်ခါမပြောဘူးဘရုံမဒါပေမဲ့တခုတော့ရှိတယ်မင်းကိုငါအကူညီတခုတော့ပေးနိုင်တယ်မင်းကိုဝင်ကိုလက်စားဖြောက်ချင်ရင်တော့ပြောငွေရေးကြီးကစားပြီးအားလုံးကတာဝန်ယူနိုင်တယ်ရှင်ရှင်ခွေးစကားမပြောနဲ့ဒီလိုမျိုးအဆကတည်းကစဉ်းစားမိရင်ရှင်းစီတော့ကျမရောက်မလာဘူးလူရောမှကြီးဘရုံမသူ့ဘာကိုဒေါသတကြီးနဲ့ဘယ်ပညာပဲရိုက်လိုက်တယ်လူတကာနဲ့တွဲခဲ့တဲ့မင်းကလေးတယောက်ကဘာဖြစ်လို့ကလေးမွေးဖို့ကိုစဉ်းစားနေရတာလဲတော်တော်အုံနှောင်းမရှိတဲ့မိမပဲဟာကိုကိုမောင်ဒေါသကိုထိမရတော့ဘဲနဲ့ဘရုံမကိုအခန်းနောက်စီတွန်းထုတ်ပစ်လိုက်တယ်ဟဲ့ကောင်တွေလာကြစမ်းဒီမင်းမကိုဆွဲထုတ်သွားစမ်းသူတပည့်တွေအပြေးလွှားရောက်လာကြပြီးတော့ဘရုံမကိုဆွဲထုတ်သွားကြတယ်လူရောမကြီးခွေးကြီးရှင်းကိုကျွန်မတသက်လုံးမကြည့်ဘူးဘရုံမကတော့သူ့တပည့်တွေလက်ထက်ကနေရုံရင်ကန်ရင်နဲ့သူ့ကိုအော်ဟစ်ဆဲဆုံနေတယ်။သူ့နဲ့နောက်ဆုံးတွေ့တော့ဘရုံမနောက်ဆုံးပြောခဲ့တဲ့စကားတစ်ခုကရှင့်ကိုကျွန်မတသက်မကြည့်ဘူးတဲ့။ကိုကိုမောင်တကုံလုံးစိတ်သိမ့်နေထားသွားရတယ်။ဒါဆိုအခုတဆေတရေဘွားကနေသူ့ကိုမချောင်မလန့်တော့ဘူးလို့ဘသူပြောနိုင်မှာလဲ။ဘာလို့ရမလဲ။ဘရုံမသူ့ကိုမနှောက်ယှက်အောင်သူဘာလို့ရမလဲ။
သမီးသမီးလေးအဖေကိုကိုထင်ပြဆမ်းပါအဖေကိုပြောပြဆမ်းပါငါသမီးရဲ့ငါသမီးကိုတတ်တဲ့တည့်ရခံကဘသူလဲဆိုတာအဖေကိုပြောပြဆမ်းပါအဖေလက်နဲ့ကိုလက်စားချေစမ်းပါစေဘရုံမရဲ့လောင်းစင်ရှင်မှာထင်းချုံမရအောင်ရှာကြည့်တငယ်ငွေကြွေးရင်ပေါက်ကွဲနေတာကဥဒိယဖြစ်တယ်ပြည်မျိုးမဲမတင်လာတဲ့သမီးဖြစ်သူကိုရေကန်ဆက်မှာရေရဆက်ဆက်တခက်ရတဲ့လူတသမားကိုသူ့လက်နဲ့ကိုယ်တိုင်လက်စားချေနေဒုံဆိုပြီးတော့ဥဒိယဒေါသကိုမထိန်နိုင်စွာကျမ်းမြင့်ကိုအားကုန်လက်သိနဲ့ထိုးချလိုက်တယ်အဖေကုမုရာအောင်ငုံပြီးတော့အဖေကိုဆွဲတယ်မလုပ်ပါနဲ့ဖေရေမလုပ်ပါနဲ့အဖေအဲ့ဒီလိုလှုပ်လိုက်တော့လူတန်းမှုနဲ့ထောင်ကြရင်တမီးကဘလို့နေရမှာလဲတမီးဘသူနဲ့နေရတော့မှာလဲတမီးတို့လည်းစဉ်းစားပါအောင်ဖေရေတမီးမှာညီမလည်းဆုံးခဲ့ရပြီအဖေကထပ်ပြီးတော့မဆုံးရှုံးပြစီနေတမီးလေးတမီးရေဒီတော့မှပဲဥတီဟာတမီးကြီးကိုဖတ်ခါငိုကြွေးပြန်တယ်သူသာတခုဖြစ်ခဲ့ရင်ဒီတမီးကြီးကဘသူ့ကိုအာကိုရမှာလဲဩသူ့မှာလှည့်ကြည့်စရာတမီးကြီးချမ်းသာသေးတာတာပါနေအောင်ဖတ်ပြီးငုံမိနေကြတယ်ဦးလေးဦးလေးသူ့အစ်ကိုဖမ်းသွားကြပြီဆရာထဲပြေးဝင်လာတဲ့သူကသူရတာပါနေအောင်အံ့ဩတကြီးလှည့်ကြည့်လိုက်မိတယ်ဘရမကိုတက်တဲ့တရားခံဖြစ်သူ့အစ်ကိုပိုင်ဆိုးလို့ဖမ်းခေါ်တော့ကြပြီဦးလေးဘရမအလောင်းပေးမှလဲသူ့ဖက်နဲ့ကိုတွေ့တယ်တဲ့ဟင်ရှင်တာပါနေအောင်အာတင်တုံလုံးခါအာမေရိတန်တွေကိုစီထွက်သွားရတယ်ပြီးတော့ဥတီဟာဟုံးကနေထရရတယ်ဒေါသတကြီးတောက်ခတ်ပြီးဥတီဟာဇေယဘောကနေခြေလန်းကျဲကျူနဲ့ဆင်းသွားတော့တယ်ကုမုဒရာတယောက်အဖေနောက်ကိုအပြေးလောက်လိုက်တယ်ဘလို့လို့ရမလဲသွေးမတက်ဖို့ဆိုတာဘလို့တက်သေးပြရမလဲသွေးသွေးသွေးဘာမှမဖြစ်ပါစေနဲ့မင်းကွာသွေးသက်ငါသမီးလေးကမှမင်းတက်ရတယ်ကျိမ့်မနိုင်ခင်မရအတန်ကြီးနဲ့ပဲမချီတင်ငယ်ပြောပြီးတော့ဥတီဟာသွေးသိက်ကိုအားကုန်ထိုးချလိုက်တယ်။သွေးသိက်မျက်နှာလဲထွက်သွားတယ်။အမလီကုမုဒရာတယောက်အထစ်တလန့်နဲ့ပဲဟောလိုက်မိတယ်။သွေးသိက်နှုတ်ခမ်းတာကနေသွေးတွေရေခင်းနဲ့ထွက်လာတယ်။အဖေအဖေမလုပ်ပါနဲ့အဖေရဲ့မလုပ်ပါနဲ့ကုမုဒရာတယောက်သူ့အဖေကိုအတင်းပြေးဆွဲတယ်။နေစံဒီကောင်းကိုငါလက်နဲ့ပြန်တတ်မယ်။ငါသမီးတရားသလိုဒဲလက်တရားမယ်။ဦးတီဟာဒေါသထွက်ပြီးတွေးသိစီပြေးဝင်ရန်ကြိုးစားလိုက်တယ်။ဒီလိုမလုပ်ပါနဲ့ဦးလေး။ပိုင်ဆိုးတွေးသိရှိခါနဲ့ဝင်ရလိုက်တယ်။တရားဥပဒေရှိပါတယ်ဦးလေး။ဒီနေရာကရုံးရင်ဆန်ကဖြစ်ရမယ့်နေရာမဟုတ်ပါဘူး။စိတ်ကိုထိမှာ။ပိုင်ဆိုးကိုကြည့်ပြီးကုမုဒရာအန်တင်းနဲ့ကြိတ်လိုက်မိတယ်။နင့်အကြံဒါအကုန်ပဲလားပိုင်ဆိုးရဲ့။မင်းဖယ်စမ်းမှာပိုင်ဆိုးရ။ပိုင်ဆိုးဝင်ကပြေးလိုက်တဲ့အဖြစ်ကိုမခံနိုင်တဲ့လိုနဲ့တွေးသိပြောလိုက်တယ်။ဒီမအုပ်လေးကျွန်တော်ယောက်ျားစကားတခွန်းနဲ့ပြောမယ်ဘရုံမကိုတတ်တာကျွန်တော်မဟုတ်ဘူးတွေ့တဲ့ဥတီဟာကိုတင်းကျင်ငင်ငင်ပဲရေဆိုင်ကြည့်နေပြန်ပြောလိုက်တော့ဥတီဟာတွေ့သွားရတယ်ပေးကျင်တဲ့တက်စာကိုပေးပါကျွန်တော်ကြိမ်ဆိုရဲပါတယ်ဘရုံမကိုကျွန်တော်လုံးဝမတတ်ဘူးဥလေးဥတီဟာတွေ့ဝင်နေတာမြင်ရတော့ပိုင်ဆိုးချက်ချင်းပဲပြပြတလဲဝင်ပြောတယ်တွေ့တဲ့မင်းခုချိန်ထိညင်းနေတော့မလားငါလက်ထဲမှာတတ်တယ်ခိုင်မှရှိတယ်တွေ့တဲ့တရားခံမြင်စွာနေပဲ။သွားစမ်းမှာကွာ။ဒီမှာပိုင်ဆိုဘရုံမကိုတတဲ့တရားခံရောမင်းရောမဖြစ်နိုင်ဘူးလား။တွေ့တဲ့ပြောလိုက်တော့ပိုင်ဆိုမျက်နှာပြည့်ရင်းသွားတယ်။ဟန်ဆောင်နိုင်အောင်ကြိုးစားရင်းကနေမင်းတွေးတန်းနေနဲ့ဘာတွေရှောက်ပြောင်းနေတာလဲ။အဓိပ္ပာယ်မရှိတာတွေ။ဘာလို့အဓိပ္ပာယ်မရှိရမှာလဲ။မင်းဘရုံမနဲ့မတွေ့ခဲ့ဘူးလား။တွေ့တဲ့တလုံးချင်းပြန်မေးလိုက်တယ်။ဥတီဟာနဲ့ကုမုဒရာပိုင်ဆိုးကိုစိုက်ကြည့်နေပြီးကြတယ်။ပိုင်ဆိုးတယောက်မျက်နှာအကြီးကျယ်ပြည့်နေကနေပြန်ရင်းနေ။ငါနဲ့ဘရုံမာကရိုးရိုးတသားခင်ရတဲ့တငယ်ချင်းလေး။မလိန်စမ်းပါနဲ့ပိုင်ဆိုးရ။မင်းနဲ့ဘရုံမာရေကန်ဆက်မှာချင်းတွေတုံးကငါမျက်စိနဲ့တက်အမြင်နေတာ။တွေ့တဲ့အခိုင်မှာပြောလိုက်တော့တွေ့တဲ့မင်းပိုင်ဆိုးလက်ညှိုးကြည့်ထိုးပြီးတော့စကားမဆက်နိုင်တော့ဘူး။မင်းတို့ဘာတွေဖြစ်နေကြလဲဆိုတာငါကိုပြောပြလို့ရမလားဦးတရားနဲ့ကုမုဒရာခေါင်းငုံလိုက်ကြတယ်အဖေတယောက်နေနေရောအမတယောက်နေနေရောသူတို့ရဲ့စကားတွေကိုမကြားရကြဘူး
ဒါပေမဲ့သူတို့ကိုယ်တိုင်ကလည်းဘရုံမနေထိုင်မတက်တဲ့ကိစ္စနဲ့ပတ်သက်ပြီးနားဝင်အောင်လို့မဆုံးမနိုင်ကြဘူးမဟုတ်လားတွေ့တဲ့မင်းတော်တော့နော်ဆက်မပြောနဲ့တော့ပိုက်ဆိုဟင်းကနေထအောင်ကတွေ့တဲ့ကိုတားတယ်တွေ့တဲ့မခိုးမခန့်ပြုံးလိုက်ပြီးတော့ဘရုံမကိုဝင်ကမင်းနဲ့ရတာဖြစ်နေတယ်လို့ဘရုံမကိုတက်ခဲ့တဲ့တရားခံကလည်းတော်စမ်းမင်းလည်းနဲ့တက်တာမဟုတ်ဘူးဆိုရင်တော့မင်းလိုညံများပြီးရုံမှာပတ်စတဲ့ကောင်ကကြေးစားလူတက်တမရှာပြီးတော့ဟဲ့ကောင်တွေဒီကောင်ကိုအထဲပို့လိုက်ကြသားပိုင်ဆိုတပည့်ဒီကိုခေါ်ပြီးတော့သွေးတစ်ကိုမျက်စိရှိကနေနှင်ထုတ်လိုက်တယ်သွေးတစ်တယောက်ပိုင်ဆိုတပည့်ဒီလက်ထက်ပါသွားရင်ကနေလှည့်ပြောခဲ့သေးတယ်ပိုင်ဆိုတရားဥပဒေဆိုတာမင်းလုတ်ချင်တိုင်းတက်တလုံးချလုံးလို့မရဘူးကွာအဲ့ဒါမင်းမြင်မြတ်မှတ်တာပိုင်ဆိုတယောက်ဒေါသတကြီးတောက်ခေါက်ပြီးဇပွဲကိုလက်သေးနဲ့ထိုးချလိုက်တယ်နောက်မှဥတီဟာနဲ့ကုမှုရာရှေ့မှာရှိတာကိုသတိရပြီးတော့ကဲဦးလေးတို့ပြန်နိုင်ပါပြီအကြောင်းထိုးရင်တော့လာဆက်သွယ်ပါမယ်ကောင်းပါပြီရင်ကြီးစွာနဲ့နှင်ထုတ်နေပြီမို့လို့ဥတီဟာပြန်ရန်ခြေလှမ်းပြလိုက်တယ်စိတ်ထဲမှာတော့ပိုင်ဆိုကိုပုံဝင်မကြသွေးတိပြောခဲ့တဲ့စကားတွေကတန်တရားဖြစ်စရာမဟုတ်ပါလားဦးတိဟာစိတ်ထဲမှာစဉ်းစားစရာတွေပါသွားခဲ့ရတယ်လို့ကုမုရမလည်းသွေးညီမလေးကိုတတ်တဲ့တရားခံကနေမဟုတ်ဘူးဆိုတာအစွမ်းရှိသမျှငါတတ်တယ်ရှာပေးပါမယ်သွေးတိအတွက်စိတ်ထဲမှာတိတ်တဆိတ်ကြုံသွားပြီးပြန်ခဲ့တယ်ညီမလေးသွေးတိကညီမလေးကိုဝင်ဟာပိုင်ဆိုနဲ့ရတာဆိုပိုင်ဆိုကတော့ညီမလေးနဲ့သူဘာမှမဖြစ်ခဲ့ပါဘူးလို့ပဲညင်းနေတယ်။မမတက်တိတ်ပြခြင်းနဲ့မမကိုကူညီပါဦးညီမလေးရဲ့။ညီမလေးဘရုံမာရဲ့တတ်မှတ်ဓာတ်ပုံရှိမှာငုံရင်းရှာရင်အယူတယောက်တော့ကုမှုရပြောနေမိတယ်။ကုမှုရငုံရင်းကနေစိတ်ပြအာရော့စွာညီမလေးရဲ့ဓာတ်ပုံရှိမှာမျက်နှာကိုမှောက်ချလိုက်တယ်။အဲ့ဒီချိန်မှာပဲလုံးဝထင်မှတ်မထားတဲ့မယုံကြည်နိုင်စွာအတန်တန်ကိုကြားလိုက်ရတယ်။ကရင်အောင်မှာလှုပ်ဝအံစွန်ရှိတဲ့ဖွင့်ကြည့်လိုက်ပါဟင်းညီမလေးတန်ကိုငားနဲ့ဆက်ဆက်ကြားလိုက်ရတာမို့လို့ကုမှုရဆက်ကနေခေါင်းထောင်လိုက်မိတယ်ဟိုဝေးကြီးကလာတယ်လို့အရှက်ရှက်တိုးတဲ့အတန်ဖြစ်တယ်ကုမှုရတရားကဗျာကဗျာထပြီးညီမလေးကရင်အောင်ဝင်ပြီးတော့အံစွန်ကိုရှာတယ်ဘလောက်များဆက်ဆက်လှုပ်ဝလိုက်တဲ့ညီမလေးလေဒီကရင်အောင်မှာလှုပ်ဝအံစွန်တစ်ခုရှိနေရဆိုတာတတ်တတ်လုံးအတူနေခဲ့တဲ့အမှပဲမသိခဲ့ဘူးအန်ဇဲကိုတွေ့တာနဲ့ကြပြာကြပြာဖွင့်ပြီးအထဲကယုံတက်တာလေးကိုထွက်ယူလိုက်တယ်။တုံရင်လေးလက်နဲ့ယုံတက်တာလေးကိုဖွင့်လိုက်ရင်ပထမဆုံးတွေ့လိုက်ရတာကဆာရွက်ပြာလေးတရွတ်။ကုမှုရတယောက်စိတ်ဝင်စားစားနေပဲဖွင့်လိုက်မိတယ်။တွေ့တဲ့ငါတောင်းပန်ပါတယ်။တကယ်တော့ငါကုံဝင်ကနေနဲ့ဘာမှမပတ်သက်ခဲ့တာငါသိဆုံးမှာ။ဒါပေမဲ့ကျိုးလုံငယ်တဲ့သူကဝန်ခံတာဝန်ယူရတဲ့တတိမရှိတော့ငါမတရားဆောင်နေပဲနင့်ကိုအနိုင်ကျင့်ပို့ချပြီးလက်ထပ်ဖို့တောင်းဆိုခဲ့မိတယ်။စနေလုံးဖြူစင်ကောင်းမွန်လို့နဲ့နင်ကလက်ခံပေးလိမ့်မယ်လို့ငါထင်ခဲ့မိတယ်လေ။နင်ငင်းခဲ့တယ်။နင်မှန်ပါတယ်တွေ့တည်ရဲ့။နင်ထဲမှာဘာမှမပတ်သက်ခဲ့တာပဲ။နင်ပေတာဝန်ယူခြင်းမမလဲ။ပြီးတော့နင်ကမမကိုချစ်နေတာမဟုတ်လား။မမသာသိရင်ငါ့ကိုခွင့်လွှတ်နိုင်မှာမဟုတ်ဘူး။ငါကြံမိကြံရကြံခဲ့မိတာကိုနင်ကိုရောမမကိုရောတောင်းမှန်ခဲ့ပါလေ။ငါငါလေးနင့်ကိုစာကမဆုံးသေးဘူး။ဒါပေမဲ့လည်းညီမလေးပါဆက်ရေးရင်တည်းလေဆိုတာကုမှုရွာနားလည်လိုက်ပါတယ်။ဖြစ်မှဖြစ်ရလေညီမလေးရဲ့။ညီမလေးကသွေးကိုချစ်နေခဲ့တယ်လား။ယူကြုံမရနိုင်စွာဆိုင်ကုန်မရင်နဲ့ကုမှုရွာစာကိုပြန်ခေါက်လိုက်တယ်။ပြီးတော့နောက်တဲ့စာတစ်စောင်ကိုဖွင့်ကြည့်လိုက်မိတယ်။မောင်ညနေကျရင်ရေကန်ကြီးမှာစောင့်နေမယ်။အရေးကြီးပြောစရာရှိတယ်။ဘရုံမ။ချက်ဆွဲကိုကြည့်လိုက်တော့ကုမှုရာရင်ထဲကတန်တရားကပို့ပြီးခိုင်မာသွားရတယ်။ညီမလေးမဆုံးခင်တရားကရေခဲ့တဲ့စာပါလား။စာကမဆုံးသေးဘူး။အောက်ဖက်နာမှာလက်ရည်တစ်မျိုးနဲ့ရေးထားတဲ့စာကိုဆက်ဖက်ကြည့်လိုက်တယ်။ဘရုံမမတွေ့ရတာကြပြီ။အရန်တွေ့ချင်တယ်ကွာ။မောင်းကိုမေ့နေပြီလား။ညနေကျရင်ရေကန်ကြီးမှာမောင်းစောင့်နေမယ်နော်။မောင်ပိုင်ဆိုဘရုံမရေးပြလိုက်တဲ့စာနဲ့ပဲပိုင်ဆိုကပြန်စာရေးပြလိုက်ခြင်းဖြစ်တယ်
မျက်ရည်တွေချောက်တွေကနဲ့ကိုမှုရာဝမ်းသာရတယ်။သူမအလိုချင်ဆုံးတော့တက်ခုတီတော့တက်တယ်။ကိုမှုရာတယောက်စာကိုကပြားကပြားခောက်တင်လိုက်တယ်။ပိုင်ဆိုနင်းနဲ့ညမလေးဘာမှမပတ်သက်ခဲ့ဘူးဆိုတာ။နင်းဘလိုလိုပြီးတော့မျက်စိစုံမှိတ်ပြီးညင်းနေအောင်မလဲ။ဒါဆိုရင်တော့ညမလေးကမဆုံးရင်တည်းရခပိုင်ဆိုနဲ့လည်းတွေ့ခဲ့ကြသေးတာပေါ့။ဒီစာတွေကဘာအပြည့်မှမရှိတဲ့သွေးကိုခဲ့ဖို့တေခံစစ်ဖြစ်တဲ့ပိုင်ဆိုးကိုအေးအေးယူဖို့အကောင်းဆုံးတတ်တယ်တွေပဲ။ဘာလုပ်နေတာလဲသမီး။စာသုံးဆောင်ကိုအသေးချာခောက်ထင်းစေအခန်းဝါကနေလှမ်းမိလိုက်တဲ့အဖေသာကြားလိုက်ရတော့ကို့မို့ရောကမန်းကန်ထားရလိုက်မိတယ်။ညီမလေးရဲ့စာတွေဖိဖိညီမလေးကိုတတ်ခဲ့တာဘသူလဲဆိုတာဒီစာတွေဖတ်ပြီးတော့အသေးချာသိနိုင်ပါပြီ။ဟင်ဟုတ်လား။ပေးပေးစမ်းအဖေကိုအမြန်ပေးစမ်း။ကို့မို့ရောလက်ထဲကစာတွေကိုအဖေအမြန်ဆွဲယူပြီးတော့ဖတ်လိုက်တယ်။စာသုံးတော်လုံးဖတ်ပြတာနဲ့တစ်ချက်ပြင်းပြင်းခေါက်လိုက်ပြီးမေကျော်ကြီးကိုထောင်ပြီးအောင်အန်ကိုတင်းတင်းကျပ်လိုက်တာမြင်လိုက်ရတယ်။လူရောမှာအဖေမချစ်တင်းငယ်ဆဲရိုက်တာဘသူလဲဆိုတာကို့မှုရာသိလိုက်ပါတယ်။မင်းမင်းနဲ့အောင်မျိုးငါကြောက်တယ်ကွာငါကြောက်တယ်လှုပ်ပါဦးလှုပ်ပါဦးဟာတထေးဘာဖြစ်တာလဲရုတ်တရက်ကိုကိုမောင်မျက်လုံးစုံဝင်ပြီးတွေးယူတွေးတယ်အော်နေတော့ဒီပြည်နဲ့ရောက်ထိတိပြပြဖြစ်သွားရတယ်။ဟိုဟိုဟိုမှာတယင်းမလေးကွာငါကိုလိုက်ချောင်းနေတယ်။ကိုကိုမောင်မျက်လုံးလေးတွေမရေတရေဖွင့်က6လက်တုံတုံသွားနေပြောနေတယ်။အောင်မျိုးနဲ့မင်းမင်းစက်သိန်းတွေဖြင်းပြန်ထားပြီးတော့သူတို့ဆရာကြည့်တဲ့စီကိုမရေတရေလက်ရှာပွဲကြည့်တယ်။ဘာမှမရှိပါဘူးတထေးရဲ့။ဟင်မင်းတို့တယင်းမကိုမတွေ့ဘူးလား။တပည့်တွေကမရှိပါဘူးဆိုတော့မှပဲ။ကိုကိုမောင်နဲ့ရဲဝင်သွားပြီးမျက်လုံးတွေကိုတေချာဖွင့်ကြည့်လိုက်တယ်။သူ့စိတ်ထဲမှာဘရုံမာကအနားမှာအမြဲတရေဝဲဝဲရှိနေတယ်လို့ဘာကြောင့်များခံစားနေရတာလဲ။တွေ့ဆုံနေတဲ့ပြာနှံ့နှံ့ဘရုံမာမျက်နှာကြီးကိုမျက်လုံးထဲမှာဘာလို့များအမြဲမြင်ရောင်နေပါလဲ။ငါမျက်လုံးထဲမှာကြောက်စရာဘရုံမာမျက်နှာကြီးကိုအမြဲမြင်နေရတယ်။ပြီးတော့ငါအနားမှာဘရုံမာအမြဲရှိနေတယ်လို့ခံစားနေရတယ်။ငါစိတ်တွေအများချောက်ချားနေတယ်။အဲ့ဒါငါဘယ်လိုလုပ်ရမလဲ။ငါ့ကိုကူညီကြပါဦးကွာ။ကိုကိုမောင်အမဲအော်ဟဲ့ငောင်းငင်းကလေးဒေးဗစ်နှစ်ယောက်ကိုမျက်နှာငယ်လေးနဲ့ပဲအာကိုတကြီးအကူကြီးတောင်းလိုက်တယ်။မင်းမင်းနဲ့အောင်မျိုးတယောက်မျက်နှာတယောက်ကြည့်လိုက်မိတယ်။တထေးဘရုံမတရေမောင်ကိုကြောက်တယ်ဆိုရင်သူဒီကထွက်သွားအောင်လှုပ်လိုက်လေ။အောင်မျိုးစကားကြားလိုက်ရတော့ကိုကိုမောင်အယံကျင်းနဲ့အာတက်သွားရတယ်။အေးဟုတ်တယ်အဲ့ဒီတရားမကိုဒီရွာကနေထွက်သွားအောင်လုပ်ရမယ်။ဒါဆိုငါဘာမှကြောက်စရာမလိုတော့ဘူး။ဒါနဲ့သူဒီရွာကထွက်သွားအောင်ငါကဘယ်လိုလုပ်ရမှာလဲ။ဒါများတတိယေဘရုံမကိုအခေါင်းထဲကနေထုတ်ဂုတ်ကနေဆွဲပြီးနှင်ထုတ်လိုက်ပေါ့။လစ်တော့ဟေးလို့ပြေးတာပဲ။ဒီကောင်ကွာငါအကောင်းပြောနေတာစောင့်ခံလိုက်မိတယ်ပဲ။ကိုကိုမောင်အောင်မျိုးကိုခြေထောက်မြှောက်ပြီးတော့ရွယ်လိုက်တယ်။အောင်မျိုးတယောက်မေးစစ်ကိုလက်နဲ့ပုတ်ပြီးကောင်းတဆတ်ညင်းနေတယ်။တဆစ်တရဲနန္နာဘွားတွေကိုနိုင်တဲ့အောက်လန်းဆရာတယောက်ကိုကျွန်တော်သိတယ်။ကဲဒါဆိုရင်လည်းငါတပြည့်အောက်လန်းဆရာကိုအမြန်ဆုံးငါးစီခေါ်လာခဲ့ပြီတော့။အောင်မျိုးနဲ့မမေအောက်လန်းဆရာအရှာထွက်ရင်တထလေးကိုကိုမောင်ကတော့စိတ်ထဲမှာတက်တာသွားတယ်လို့အခုမှပြောနိုင်တော့တယ်။ဘရုံမတရဲမကိုသူဘာမှကြောက်စရာမလိုတော့ဘူးမဟုတ်လား။ဟွန်းဟွန်းကိုကိုမောင်မတက်နိုင်တာဘာမှမရှိပါဘူးမကြခင်အချိန်တွင်းမှာအဲ့ဒီတရားမကိုသူနှင်ထုတ်နိုင်တော့မှလေကိုကိုမောင်တယောက်အောက်လန်းဆရာအရှာလှုပ်ချိန်မှာတိုက်ဆိုင်စွာနဲ့ပဲအချံတူတူတယောက်ရှိနေပါတယ်ချားသူတော့မဟုတ်ဘူးကိုညီမအတွက်တရားခံအစ်စ်ကိုမဖြစ်မနေရှာဖွေနေမိတဲ့ကိုမှုရွာပဲဖြစ်ပါတယ်ညီမလေးငါ့ကိုခွင့်လွှတ်ပါဟာကိုမှုရွာစိတ်တွင်းကနေညီမဖြစ်သူကိုတောင်းပန်လိုက်မိတယ်လူရည်လူချင်းရှင်းမရှင်းကြည့်ပြီးကို့မှုရွာဇရဲ့အောက်ကိုဖြည်းဖြည်းချင်းပဲဆင်းလိုက်တယ်။အဲ့အချိန်မှာပဲတရွရွနဲ့ခေါ်တန်ကြလိုက်ရကြောင်းအဲ့ဒီနေရာစီကို့မှုရွာအမြန်ပြေးသွားလိုက်တယ်။တတိယအမေဒေါ်လေးရှင်ကိုတွေ့လိုက်ရတော့အမော်တကောင်မေးလိုက်မိတယ်။ဒေါ်လေးအဆင်ပြေလား။ပြေပါလေသမီးရဲ့ဒီမှာဆရာတခါလဲပါလာတယ်။ဒေါ်လေးရှင်အမောင်တင်နေရကိုမျက်လုံးကြီးနဲ့လှမ်းပြတယ်။ကို့မှုရွာအမောင်လေးကို
အာရုံပြီးကြည့်လိုက်မိတယ်ဘရောက်ပင်ရဲ့ခွဲမှာအညိုရောင်ထအောင်ဝစ်ဆုံးရောင်ဆောင်ခေါင်းပေါင်းနဲ့ဥပရိယုတ်တန်တဲ့လူကြီးတယောက်တွေ့လိုက်ရတယ်ဒေါ်လီအဲ့ဒါဆရာလားဟင်အေးအရန်အစွမ်းတက်တယ်တဲ့ငါ့တို့မှာစိတ်သာချတော့လာလာလာအပေါ်တက်ရအောင်အစင်းနဲ့ပြင်ထားပြီဒေါ်လီနှစ်ယောက်သာဇရက်ဘုံကိုအင်္ဂလိပ်ရရပဲတက်လိုက်ကြတယ်တမီးကြီးပြန်ရအောင်အဖေကမောင်နေပြီမို့လို့အိမ်ပြန်အိတ်ဖို့ခေါ်တယ်ဒီမှာပဲအိတ်ကြရအောင်ဖေမောင်မောင်တို့ကစိတ်ချရတာမဟုတ်ဘူးတမီးတို့ပြန်ရင်အရက်တော့ကြမှာအဖေနဲ့တမီးရှိမှကောင်းမယ်ကမှုရအကြောင်းပြလိုက်တော့အဖေတစ်ချက်စဉ်းစားလိုက်တယ်ပြီးတော့ခေါင်းညှိနေအေးဟုတ်တယ်အဖေတို့ဒီညအိမ်မပြန်တော့ဘူးဇရက်မှာပဲအိတ်ကြတာပေါ့ဒါနဲ့တမီးအတွက်မိမဖို့ရှိမှကောင်းမယ်နော်ဒေါ်လေးရှင်ကိုခေါ်ထားတယ်အဖေအော်အေးအေးကောင်းတယ်လူကြီးတယောက်ခေါ်ထားတယ်ဆိုတော့အဖေစိတ်ချသွားတယ်လို့ထပ်မပြောတော့ဘူးခဏကြာတော့ဒေါ်လေးရှင်ကော်ဖီဘန်းနဲ့ထွက်လာတယ်ညာအိတ်ဆောင်မဲ့သူတွေအတွက်ကော်ဖီဖြော်လာခဲ့တယ်ကုမရာရေအဖေကိုတိုက်လိုက်ပါအောင်မောင်မောင်နဲ့သူရရောလာတော့ကြလေဒေါ်လေးကရောတော်လေးကကော်ဖီလက်ဖက်ရည်မကြိုက်ပါဘူးခွဲတမီးလည်းတောက်လေဟင်းအင်းတမီးလည်းမတောက်တော့ဘူးရင်တော်မှာဆို့လို့ကုမုရာတယောက်ကော်ဖီတောက်ရန်ညင်းလိုက်တယ်ဦးတီဟာမောင်မောင်နဲ့သူရတို့သာကော်ဖီတောက်ကြတယ်အာသူဘဆောင်းရမယ်ဆိုမှဘလို့ဖြစ်လဲမသိဘူးအရင်အိတ်ချင်လာပဲမောင်မောင်နဲ့သူရတော်ဝါတန်ပြီးတော့တောင်းတနေရမှာတွေးနေတော့တယ်အေးကွာငါလည်းခေါင်းနဲ့အုံတော်ကြီးနဲ့ဘလို့ဖြစ်နေပါလဲအရင်နေ့တွေအဖေမမအိမ်ပဲနဲ့အသက်ကြီးလာပြီလေအဖေရဲ့ကျမ်းမရဲ့ဝေးယူဆိုင်မှာပေါ့ကဲတင်ညာအဖေစိတ်ချလက်ချအိတ်တင်မီနဲ့တော်လေးရှင်ရှိတယ်အေးကွယ်အဖေခဏလှဲလိုက်အောင်မယ်အရေးအကြောင်းရှိရင်အဖေကိုနှိုးလိုက်တော့သမီးတရင်နဲ့လည်းနေဟုတ်ကဲ့ပါဖေခဏကြတော့အဖေရောမမောင်နဲ့သူရရောနှင်းနှင်းချာချာအိတ်ပေါ်သွားကြပြီကမူရာနဲ့ဒေါ်လေးအခုမှတယောက်မျက်နှာတယောက်ကြည့်လိုက်မိတယ်။တကယ်တော့ကော်ဖီထဲမှာအိတ်ဆေးတွေကျိတ်ပြီးတော့ထည့်ထားကြတာ။ဖေဖေနဲ့မမောင်တို့နှစ်ယောက်အိမ်မှာမိမိတို့အစီအစဉ်ကိုလှုပ်ရှားလို့ရမယ်မဟုတ်လား။ဒီအစီအစဉ်ကိုကုမှုရော်နဲ့ဒေါ်လေးရှင်ကျိတ်ပြီးကျန်စီခဲ့ရတာဖြစ်တယ်။ညီမလေးဘရုံမကိုတက်ခဲ့တဲ့တရားခန်းကတွင်းတင်မဟုတ်ဘူးဆိုတာဖော်ထုတ်ပြနိုင်မှုကုမှုရော်နဲ့ဒေါ်လေးရှင်တိုင်ပင်ကျန်စီခဲ့တာ။ဆိတ်ချရပြီဆိုတော့မှတော်လေးရှင်မတိုးမချင်နဲ့ချောင်းအနံပေးပြီးတော့အချက်ပေးလိုက်တယ်။သိမကြခင်ပါပဲ။တော်လေးရှင်ခေါ်လာတဲ့ဆရာစောတယောက်ခြေတန်းလုံစာနဲ့ပဲဇရက်ဘုံတက်လာတယ်။ကုမရွာညီမလေးအုံမရဲ့ခေါင်းကိုကင်ပြီးတော့တီးတော့ပြောလိုက်တယ်။ညီမလေးကိုတတ်တာသွေးမဟုတ်ဘူးဆိုတာမမသိတယ်။သွေးလုံအောင်လို့ကူညီပေးပါနော်။ကမူရာမျက်ရည်စာတွေကိုတုတ်ပြီးအနောက်ကိုဆော့လိုက်တယ်။ဆရာတော်ရှေ့ကိုတိုးလာပြီးအလောင်းစင်ရှေ့မှာရက်ပြီးတော့ဘရုံမရဲ့လောင်းကိုဆက်ကြည့်ပြီးတီးတူရင်ယူလိုက်တယ်။ဘရုံမအသင်ဟာသူတစ်ပါးလက်နဲ့တက်လို့တည်ဆုံးခဲ့ရတဲ့လူတစ်ယောက်ဖြစ်တယ်။တင့်ရဲ့အဖြစ်အဆိုကိုကိုညီကတင်ပေးလို့တော့စေတနာဖြင့်ကျွန်ုပ်ဆရာကြွားရောက်ခဲ့ခြင်းဖြစ်တယ်။တင့်ရဲ့ဘဝဟောင်းကအမဖြစ်သူကတင့်ကိုတက်ခဲ့တဲ့တရားခံကိုပေါ်ထုတ်လို့တော့စိတ်ဆန္ဒပြင်းပြနေပါတယ်။အဲ့ဒီတော့ဆရာတော်စကားကိုချက်ချင်းစကားမဆက်ဘဲနဲ့အခေါင်းကိုလက်နဲ့ဖြင်းညစ်စွာသုံးချက်ပုတ်လိုက်ပြီးတော့အသင်ကျွန်ုပ်ခေါ်ဆောင်လိုက်ခဲ့ပါသုံးကတိတိပြောလိုက်ပြီးတာနဲ့ပဲဆရာတော်ကကုမှုရိုင်းတော်လေးရှင်ကိုလှမ်းခေါ်ပြီးအခေါင်းမဲကြီးတွေကဘရုံမရဲ့အလောင်းကိုတည်ထုတ်ကြတယ်ညတကောင်ချိန်မှာစစွန်းငငယ်ဦးလိုက်တဲ့ခွေးဦးတန်ကြီးထွက်ပေါ်လာတယ်ဘရုံမာရဲ့တမန်ရုပ်အလောင်းကိုဇရက်ဘော်ကနေနောက်ပြန်ဆင်ပြီးတော့ပယ်မလာကြတယ်။သူတို့အားလုံးမလာတဲ့ဘရုံမာရဲ့အလောင်းကထူးခြားစွာနဲ့ပဲပေါက်ပါလုံးနေတယ်။ဆရာတော်ဦးတည်နေခြေလန်းတွေကဘရုံမာရဲ့အလောင်းကိုတွေ့ရှိခဲ့ရတဲ့ရေကန်ဆက်နာကတပ်ပင်အောင်စီကို။ညောင်မင်းသားရေကန်နဲ့အနည်းဆုံးကိုကိုပင်ကြီးအောင်မှာဘရုံမာရဲ့အလောင်းကိုချလိုက်ပြီးကိုကိုပင်ကြီးမှာငုတ်တုတ်အနေထားနဲ့မှီလိုက်တယ်။အဲ့နောက်မှာတော့နောက်ကိုဆုတ်ပြီးတော့တည်လာခဲ့တဲ့လောင်းကိုဆရာတော်တေချာကြည့်လိုက်မိတယ်။ညအောင်မှာလောင်းရောင်ဟက်ကအလောင်းရဲ့မျက်နှာကဖွေးဆုပ်ပြာလန်းနေတယ်။အဖြစ်ဆုံးနဲ့တည်ခဲ့ရတဲ့အစိမ့်တွေမို့လို့
မျက်လုံးကြီးတွေကပြုတ်ထွက်နေတယ်။ပခုံးကျော်ရှိတဲ့စပင်တွေကဖွာလန်ကျဲပြီးတော့မျက်နှာပေါ်မှာဖုံးတချို့ခွဲတချို့နေ။တမဲ့လောင်းမလို့အပင်ကိုမှီထားတော့ခြေကြီးကဆင်းနေတယ်။လက်ကြီးကလည်းဘေးကိုကျပြီးတော့သက်ကြီးကလည်းကျိုးကျနေတာ။မင်းရတို့ဘဘလုံးမှစိတ်သက်တာပေါ်ရမရှိဘူး။ဆရာသောဒရွေးတစ်ချက်မျိုးချပြီးလွယ်ထဲကအိမ်ကျထားတဲ့ဆေးဖြောင်းနိုင်ကိုထုတ်ပြီးမိထုံလိုက်တယ်။အဲ့ဒီချိန်မှာပဲဆရာစောလိုပဲဆေးဖြောင်းနိုင်ထွန်းရံပြနေတဲ့လူတယောက်ညောင်မင်းသားရေကန်ကြီးနောက်ဖက်ခက်လန်းလန်းနာကဗရောက်ပင်အိုကြီးအောင်မှာလူတစုရောက်နေတယ်တခြားသူတွေတော့မဟုတ်ကြဘူးရွာမြတ်နဲ့ဖုံးတထေးလေးကိုကိုမောင်နဲ့တပည့်ကျော်တို့နှစ်ယောက်ဖြစ်တဲ့မင်းမင်းနဲ့အောင်မျိုးပြီးတော့ကိုကိုမောင်အာဟုရကြီးပင့်ပိတ်ထားတဲ့အောက်လန်းဆရာဆရာထုံးမှောင်နေတာပဲနော်ကြောက်ဆရာကြီးတိတ်ဆိတ်မှောင်မင်းနေတဲ့ပတ်ဝန်းကျင်ကိုကြီးကန်းတောင်ပေါက်အိမ်တွေများကြည့်ပြီးမင်းမင်းနဲ့အောင်မျိုးတို့ပြောလိုက်တယ်။မကြောက်ကြစမ်းပါနဲ့ဒီမှာဆရာထုံးတရားလုံးရှိပါတယ်။ဆရာထုံးရင်ကိုကော့လက်ဝါးနဲ့ပုတ်ပြီးဂုံပေါ်လိုက်တယ်။ဟုတ်ကဲ့အားကိုးပါတယ်နော်ဆရာ။ကိုကိုမောင်ပေါင်နေရာကြော်တဲ့ခန္ဓာကိုယ်ကြီးကိုမအားမလား။ဆရာထုံးနားကပ်ပြီးတော့အားကိုးတကြီးနဲ့ပြောလိုက်တယ်။အားကိုးစမ်းပါ။ဆရာထုံးမလုပ်နိုင်တာဘာမှမရှိဘူး။တရေမကိုနှင်ထုတ်ပေးပါနော်ဆရာ။တခါတည်းပဲထုတ်ပေးလိုက်မယ်။ကဲဒါဆိုတိတ်တိတ်လေးနေဘေးကနေငြင်းငြင်းကြည့်ဆရာလုပ်ငန်းစားမယ်။ဆရာထုံးအမိန်ပေးပြီးတာနဲ့အသိဉာဏ်ရတဲ့တက်တာကိုဖြည်းဖြည်းချင်းဖွင့်နေ။တက်တာတွေကနေဘာပစ္စည်းများထုတ်လိုက်မလဲဆိုတာကိုကိုမောင်တို့ဆရာတပည့်သုံးယောက်ခေါင်းလေးတွေကဲကစိတ်ဝင်တစားနဲ့ကြည့်နေကြတယ်။ဆရာထုံးတက်တာဖွင့်ပြီးတာနဲ့အထဲကထုတ်ယူလိုက်တာကမြလုံးနှလုံးနှာခေါင်းပေါက်နှစ်ပေါက်ဗစက်ပေါက်နေရာတွေမှာဟောက်ပွက်ကြီးဖြစ်နေတဲ့ကြောက်မက်ဖွယ်ရအယူကောင်းကြီးဖြစ်နေတော့ခါအောက်မလေးဗျအယူကောင်းကြီးအယူကောင်းကြီးကိုကိုမောင်ပေါက်နေရာကျော်ခန္ဓာကိုယ်ကြီးနဲ့ပဲဆွေခနဲ့ထားကုန်တယ်အောင်မျိုးနဲ့မင်းမင်းကလည်းခြေဦးတွေကထွက်ပြေးတော့တယ်ဟဲ့လူတွေလာကြလေဗျဘာလို့ထွက်ပြေးကြတာလဲခင်ဗျားတို့ယောက်ျားတွေမဟုတ်ကြဘူးလားဟိုဆရာဖာသာပဲလောက်ပါလားဗျဘာတထေးလေးကကာယကံရှင်မဟုတ်ဘူးလားခမ ्या အနာမှာမရှိပဲနဲ့လုံးလို့မရဘူးဟင်မရဘူးလားကိုကိုမောင်မျက်နှာငယ်လေးနဲ့ရောက်လာတယ်ဟိုလူနှစ်ယောက်လည်းပြန်လာလေဗျာခမ ्या တို့ကူစရာရှိတာကူပေးရမယ်အောင်မျိုးနဲ့မင်းမင်းကိုကိုကလေးတွေပြန်ရောက်လာတယ်လူပြန်ဆုံတော့မှဆရာထုံးအယူကောင်းကိုတက်တာဖုံးမတင်လိုက်တယ်ဒါကဟိုးလုံခဲ့တဲ့အင်းဝခက်လောက်ကတင်းကြိုင်တစ်ခုကယူပြီးအစီရင်နဲ့လှုပ်ထားတာနေနေရရအယူကောင်းလို့မထင်သေးဗျ။ဆရာထုံးလွယ်ရည်ထဲကဖျောင်းနေတဲ့တိုင်ကိုထုတ်ယူလိုက်တယ်။ဒါနေနေရရဖျောင်းနိုင်မဟုတ်ဘူး။အင်းချထားတယ်ဖျောင်းနိုင်။ဆရာထုံးကဖျောင်းနိုင်ကိုမင်းညစ်ပြီးအယူကောင်းပေါ်မှာစစ်ခနဲ့ဆိုက်လိုက်တယ်။ကဲကြည့်နေ။တရေမဘရုံမရဲ့ဝိညာဉ်ကိုခေါ်ပြမယ်။ဆရာထုံးမျက်နှာကိုကောင်းငင်စီမော့လက်နက်ဘက်ကိုမြောက်ဗစက်ကလည်းတွတ်တွတ်ပြောနေတယ်။တိတ်ဆိတ်မှောင်မဲနေတဲ့ညဉ့်ရံမှာဆရာထုံးရဲ့ဝိညာဉ်ခေါ်တဲ့ငါခြောက်ခြားထုံလို့ဝေရထွက်ပေါ်လာတယ်။ချုပ်ချီပဲတဝောမြည်တဲ့နဲ့တို့လေကကြမ်းတမ်းစွာနဲ့တိုက်လာတယ်။တပင်ကြီးတော်မှတဝောလှုပ်ခါတဲ့အထိလေကြမ်းနေပေမဲ့လေဆရာထုံးရဲ့ဆေးပြောင်းနိုင်ကတော့လုံးဝနေမသွားဘူး။ဆဲဆရာထုံးကိုကိုမောင်ဆရာထုံးနားကိုအာကိုတကြီးနဲ့တိုးလာတယ်။မကြောင်နဲ့ဝိညာဉ်လာပြီ။ဗျာလာပြီ။ကိုကိုမောင်စက်ခနဲ့တုံပြီးတော့မျက်လုံးတွေပြိုးသွားရတယ်။ဘရုံမိုင်းဝင်လာပြီ။ဟော။ဆရာထုံးအယိုးကောင်းကိုမျက်တောင်မခန့်စိုက်ကြည့်နေစေ။မိကိုငွေတွေလိုအငွေတန်းတစ်ခုကဦးကောင်းခုံထဲကိုဝင်သွားခဲ့ပြီ။ဦးကောင်းခုံကတိတိတသာလှောက်ခါသွားခဲ့တယ်။ဆရာထုံးအယိုးကောင်းကြီးလှုပ်နေတယ်။ဝိညာဉ်ဝင်သွားပြီ။ဆရာထုံးအောင်မင်းစွာနဲ့ကြွေးကြော်တယ်။အိမ်နောက်မှာတော့လှောက်ခါနေတဲ့အယိုးကောင်းငြိမ်သက်သွားတာနဲ့ပဲ။တပိုင်းနဲ့တော်တိုက်ခတ်နေတဲ့လေတွေလည်းရုပ်ချီပဲပြန်ပြီးငြိမ်သက်သွားတယ်။ကိုကိုမောင်တို့ဆရာတပည့်၃ယောက်မှာတော့မင်းရကြားရသမျှကိုတုံလှောက်ချောက်ချသွားနေပဲ။မျက်လုံးလေးတွေအယူသားပါးစပ်ဟောင်းသားနဲ့ကြည့်နေရတယ်။အဲ့ဒီချိန်မှာကိုမှုရွာကိုခေါ်လာတဲ့ဆရာစောတယောက်တည်းလဲ။ချုပ်ပြက်ဆင်ပြက်ကြောက်ရွံ့စရာကောင်းလာတဲ့အလောင်းကြီးကိုကြည့်ပြီးဆရာတော်နောက်ကိုတလှမ်းမြှောက်ဆုပ်လိုက်ပြီးအသက်ကိုတဝကြီးရှုံသွင်းလိုက်တယ်။အဲ့ဒီနောက်
လွန်ခဲ့တဲ့နေ့ကဆရာဘောနဘောကိုကူးပြောင်းသွားခဲ့တဲ့ဘရမယဝိညာဉ်ကိုဟောရီကျွမ်းကျင်ရတဲ့ခန္ဓာကိုယ်အဟောင်းနဲ့ပြန်ဝင်ရောက်ဖို့ဆရာအမိန့်ပေးတယ်။ဘရမဝင်လာခဲ့ပါ။တဲ့ရဲ့ရုပ်အလောင်းရှိတဲ့ဒီနေရာကိုအမြန်ဆုံးလာခဲ့။စကားဆုံးတာနဲ့တစ်ပင်ကြီးခြေရင်းမှာဆင်းပြီးတော့မိထိုင်နေတဲ့တရံရှိတဲ့ဘရမအလောင်းကိုမမေ့မတော့ဆရာစောတယောက်စိုက်ကြည့်နေတယ်။မကြခင်ချိန်တွင်းမှာပဲရေကန်ကြီးကနေတက်လာတဲ့မင်းကလေးတရံခဝါဝအရေးတစ်ခုကိုမပီဝိုးတော်ဝဆရာစောတွေ့လိုက်ရတယ်။ဘရမတင်ရခန္ဓာကိုအဟောင်းနဲ့ကိုပြန်ဝင်မှာတော့ဆရာစောအလောင်းစီကိုလက်ညှိုးထိုးပြီးတော့အမိန့်ပေးလိုက်တယ်။အရေးကအငွေ့တရံနဲ့ပဲရုပ်အလောင်းလေးကိုတဖြည်းဖြည်းချင်းနှစ်ဝင်ကပြောက်ွယ်သွားတော့မှဆရာစောတပြင်းကြိတ်ချနိုင်တယ်။ဘရမရဲ့ဝိညာဉ်အလောင်းနဲ့ဝင်သွားပြီးမို့ပထမဆင့်အောင်မြင်ခဲ့ပြီ။ဒုတိယဆင့်ကဘရမကိုတက်ခရတဲ့ရခန်ကမတူလဲဆိုတာသူမေးရမှာဖြစ်တယ်။ဆရာစောဆေးဖျောက်နိုင်တဲ့အလောင်းရဲ့မျက်နှာကိုမိတို့လိုက်တယ်မလောင်ကျွမ်းမဲနဲ့အစမ်းထက်လာတဲ့အင်းချတာတဲ့ပစိဖျောင်းနိုင်မလို့အလောင်းရဲ့မျက်နှာမတိမတာလှုပ်လာတယ်ဖျောင်းနိုင်ကိုကင်ထားတဲ့ဆရာသောလက်တွေတဆက်ဆက်တုံးလာတယ်ဘရုံမှာအမိန်တန်နဲ့ခေါ်ပေးမဲ့လဲဆရာသောအတန်ကတဖြည်းဖြည်းတုံရင်းနေတယ်ပြုတ်ထွက်နေတဲ့ဘရုံမရဲ့မျက်လုံးကစက္ကနဲ့လှုပ်ခဲ့တယ်ရှင်ထဲမှာဒင်းကနေခုန်သွားပြီးလန့်လုံးသွားတာကြောင့်မော်အွန်လိုင်းမိအောင်လို့ဆရာစောမနဲ့တတိထားမိရတယ်။ဘရုံမတင့်ကိုတက်ခဲ့တာဘာတူလဲ။ဆရာစောစိတ်ကိုတင်းပြီးတော့တလုံးချင်းမေးလိုက်တယ်။မဲပြပြနှောက်ခမ်းဆောင်ကဖြည်းဖြည်းချင်းပွင့်လာတယ်။ပြောပြောပါတင့်ကိုတက်ခဲ့တာဘာတူလဲ။ဆရာစောမျောလင့်နေကြီးထမ်းမိတယ်။အလောင်းကောင်ကြီးကမျက်လုံးတွေရွေ့လာခဲ့ပြီ။ဗစက်ကလည်းပွင့်လာတာမို့လို့သူ့ကိုတက်ခဲ့တဲ့တရားခံကိုပြောတော့မယ်မဟုတ်ပါလားဆရာစောမျောလင့်နေစမ်းပါပဲတဖက်ကဆရာထုံးနဲ့ကိုကိုမောင်တို့ဆရာတပည့်၃ယောက်ကဆရာတရေမကိုတခါလဲနှင်ထုတ်တော့မှာပေါ့နော်ကိုကိုမောင်ဆရာထုံးကိုမျောလင့်နေချင်းနဲ့မေးလိုက်တယ်ဆရာထုံးကမင်းမင်းကြီးပြုံးပြီးတော့ဒါပေါ့ဟမ်ဒါပေမဲ့ခဏနေရောဘာလုံးလို့လဲဘရုံမသေးတာကိုဝင်ကြီးနဲ့မဟုတ်လားဆရာထုံးကိုကိုမောင်ကိုမျက်မှောင်ချုပ်ပြီးမေးလိုက်တယ်။ကိုကိုမောင်မျက်နှာပြတ်သွားပြီးတော့ဟုတ်ကဲ့ကိုဝင်နှက်လားလို့ပြောပါတယ်။ဆရာထုံးတစုံတစ်ခုကိုစဉ်းစားတော့ငြိမ်သွားပြီးမှအင်းဒါဆိုရင်တော့နှစ်သက်ဖြစ်နေတာပေါ့ခမ ्या ဘိုက်ထဲမှာကလေးပါသွားတယ်ဆိုတော့နှစ်သက်ပေါ့ကလေးဝိညာဉ်ကိုအရင်ထုတ်ရမယ်ကိုကိုမောင်တို့ဆရာတို့ပြည့်၃ယောက်အားလုံးကိုအထူးဆန်းဖြစ်နေရတယ်ဆရာထုံးလွယ်ထဲကနေမထုံးရသေးတဲ့ဆေးဖြောင်းနိုင်တိုင်ကိုထုတ်လိုက်ပြီးတော့ပထုံမှာအလောင်းရဲ့ဝမ်းပိုက်ထဲမှာရှိနေတဲ့ဒေသဝိညာဉ်ရုပ်အလောင်းအထက်ကတခုထွက်ဆန်းထွက်ခဲ့ဟုဆရာထုံးအမိတ်နဲ့တူပဲဆေးဖြောင်းနိုင်နဲ့အယိုးကောင်းကိုတုံးချက်တတိခောက်လိုက်တယ်ဒေသဝိညာဉ်ကိုအရင်ထုတ်လိုက်ပြီဆရာထုံးမိမိကြီးပြုံးပြီးတော့အယိုးကောင်းကိုလက်ပိုင်ပြီးကြည့်နေတယ်ကိုကိုမောင်တို့ဆရာတပည့်၃ယောက်ကတော့အခွန်သာရှိပြီးဦးကောင်းယိုကြီးတက်ကနေဝိညာဉ်ဆိုးတဲ့ညာကဘလို့များထွက်လာမှာပါလဲလို့ကြောတဆင်းနေနေပဲစောင့်ကြည့်နေမိတယ်ကိုမူရာတို့ဘက်မှာတော့တဖြည်းဖြည်းချင်းပွင့်လာခဲ့တဲ့မဲမဲပြပြနှုတ်ခမ်းဆုံးကိုဆရာတော်တယောက်မျောလင့်နေကြီးစိုက်ကြည့်နေပြီးသားအာစူးစူးရှာရှာအကောင်ချစ်ပြီးအော်လိုက်တဲ့တန်ကအလောင်းစီကနေထွက်ပေါ်လာတယ်ဟင်ဆရာတော်ကြောက်စိတ်နဲ့တကောလုံးတဆက်ဆက်တုံပြီးတော့နောက်ကိုကမန်းကနဆုပ်လိုက်မိတယ်။အာဆူရှာတဲ့အော်သာနဲ့ကြီးနဲ့တူပဲအလောင်းကြီးကတဟုံးလှုပ်ကရိမ့်ထုံနေတာကိုတွေ့မြင်လိုက်ရတဲ့ဆရာတော်လက်ပြလွှင့်မတက်ခြောက်ခြားတုံလုံးသွားမိတယ်။အဲဒီနောက်မှာတော့လုံးဝထင်မှန်မထားတဲ့မြင်ကွင်းတစ်ခုကိုဆရာစုံမယုံကြည်နိုင်စွာနဲ့ဆက်ပြီးတွေ့မြင်လိုက်ရတယ်။တွေ့တန်းလောက်ကရင်ထုံနေတဲ့အလောင်းကြီးရဲ့ဘိုက်ကမျက်စိရှိမှလည်းမဲနှစ်ချမ်းခွဲသွားခဲ့ပြီးတော့တိုးထွက်လာခဲ့တဲ့ညာကအမလေးဖျာဝဲခင်စာရွယ်ခလေးတယောက်အလောင်းရဲ့ဘိုက်တွေကထွက်လာခဲ့ပြီးမျက်စိအောက်မှာပဲလမ်းလျှောက်ထွက်သွားခဲ့တဲ့အခါဆရာတော်ခေါင်းနှပန်းကြည့်ပြီးကြောက်စိတ်များနေပဲမျက်လုံးတွေပြဝဲသွားခဲ့ရတယ်တွေ့ယူတွေ့တန်းလောက်ကရင်ထုံနေတဲ့အလောင်းကြီးကလည်းပြန်လည်ငြိမ်သက်သွားခဲ့ပြီကြောက်မဖွဲရဆိုင်တောက်နေတဲ့မျက်လုံးကြီးတွေကသူ့ကိုမောကြည့်ပြီ
จมากะลีโกเปลี่ยนขอไปจมาใบเทโกเปลี่ยนแท้ไปบ่าอัตตันจีก็ชอกช้าบ่อหยาเอซะเป็ดตองนี่แหละจ้ะเสียซอจะตึงนี่ทวินแม้ถ่าตัวยาเลยจมากะลีโกเปลี่ยนขอไปบ่าเอซะซะอัตตันจีเนี่ยโตอลองกองก็ตู้โกซื้อเยซาไซจีบีဖြည်းဖြည်းချင်းထလာခဲ့တော့ဆရာတော်တယောက်ကြောက်စိတ်ကိုဘလို့မှထင်ချို့လို့မရနိုင်တော့ပဲနဲ့အာကဲတော်မူကြပါကဲတော်မူကြပါအလောင်းကောင်ကြီးဖုံးဝင်သွားပြီအလောင်းကောင်ကြီးရဲ့ရှေ့မှာနေစောက်တရားမရနိုင်တော့ပဲနဲ့သူတို့တွေတချို့တည်းခပ်ပြေးသွားခဲ့တော့တယ်တိတ်ဆိတ်နေတဲ့ညဉ့်ရံမှာဆိုးရှားတဲ့အော်တန်ကြီးကိုရုတ်တရက်ကြားလိုက်ရတာကြောင့်တထေးကိုမောင်းလို့ဆရာတို့ပြီးတော့ရောက်တာတိုင်ပင်ထားတယ်လို့ပဲတယောက်နဲ့တယောက်ပြေးပြီးပူကလိုက်မိကြတယ်ဆက်ရအော်တန်ကြီးကြားလာရင်ကိုကမောင်ဆရာထုံးကိုအာဂူကြီးနဲ့မေးလိုက်တယ်ကြောက်ပေမဲ့လည်းဆရာထုံးမဲမဲကြီးဖြုံးကကြားတာပဲအဲ့ဒါတရေမအော်တာလေခမရကိုကမောင်မျက်လုံးပြူးသွားတယ်တရေသားဝိညာဉ်ထွက်သွားလို့ तू အော်တာကြည့်နေ तू ဝိညာဉ်ကိုပါနှင်ထုတ်တော့မယ်ဆရာထုံးလွဲ့အိတ်မဲကြီးတွေကအထုတ်ထုတ်ကိုထုတ်ပြန်တယ်ဒါကအင်းချထားတဲ့စာရွက်ကိုမီးရှို့ပြီးပြာချထားတယ်ဗျာတိတ်ဆွမ်းနေဆရာထွန်းဂုံဖော်ရင်းနဲ့ဗျာတို့ကိုဖွင့်ကမြေကြီးပေါ်မှာပုံချလိုက်တယ်ကဲပရုံမားဆိုတဲ့နာနာဘဝဝိညာဉ်ကိုနှင်ထုတ်ပဲအခုချိန်ကစပြီးနင်ဒီရွာကနေထွက်သွားဘယ်တော့ခါမှရွာလေးကိုပြန်မဝင်တော့နဲ့ငါဆရာအမိတ်ဝမ်းကောင်းတန်ကြီးနဲ့လက်သီးလက်မုံတန်ပြီးအော်ဟစ်အမိတ်ပေးပြီးတော့ဆရာထွန်းအင်းချစာရွက်ကိုမီးရှို့ထားတဲ့ဖျားကိုလှည့်မကြည့်ဘဲနဲ့လှမ်းယူကကဲသွားစမ်းကွာသွားစမ်းဦးကောင်းကွန်စီကိုအားကုန်နဲ့ပတ်လိုက်တယ်တကယ်တော့ဆရာထုံးလှမ်းယူလိုက်တာအင်းပြတွေမဟုတ်ဘဲနဲ့နဗေးကတဲပုံဆိုတာဆရာထုံးကိုယ်တိုင်မသိလိုက်ဘူးမားယူလိုက်မိတဲ့တဲတွေနဲ့အားကုန်ပတ်လိုက်တဲ့အချိန်ရောက်အယုတ်ကောင်းကမှထုံးဆိုင်ထားတဲ့ဖျောင်းနိုင်ကဟုတ်ခနဲ့ငြင်းကြသွားတယ်ဟောနိုင်ပြီငါဆရာနိုင်ပြီကွာနိုင်ပြီဆရာထုံးလက်နှစ်ဖက်လေးလေးဝှက်ရံပြီးဝမ်းသာအားနဲ့ထောက်ကောင်ကအော်လိုက်တယ်။ကိုကမောင်တို့ဆရာတွေပဲ၃ယောက်ကြောင်တောင်ဖြတ်သွားရပြီ။ဆက်ရဘာနိုင်တာလဲဟင်။ဟာဒါတော့မသိဘူးလားငတုံးတွေရဲ့။ငါတို့တရေမကိုနိုင်ပြီကွာ။တရေမထွက်သွားပြီ။ဟာဟာဟာ။တရေမထွက်သွားပြီကွာ။ဆရာထုံးခေါင်းတဆက်ညှိနေနဲ့ကျေနပ်နေတော့တယ်။ဆရာကိစ္စပြရင်ပင်ရအောင်နော်။ကျွန်တော်ဒီမှာနေရတာကြောချမ်းနေဟင်းဖယားဖယားအဲ့ဒီချိန်သူတို့အုပ်စုနဲ့မလန့်မကန့်ပါမှန်စာတရေလေးလမ်းလျှောက်လာတာကိုတွေ့လိုက်ရတဲ့အခါကိုကိုမောင်တယောက်ဖယားတပြီးဆရာထွန်းနောက်ကိုပြေးကပ်ကဆရာမှန်စာတရေလေးကဒီနားမှာရှိနေသေးတယ်ဟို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 ဘရုံမတရေမကလည်းကိုကိုမောင်စကားမဆုံးခင်မှာပဲဆရာတော်ကောင်းချိန်ပြီးတော့ဒါဘောကွာဘရုံမတရေမလည်းလောလောဆယ်တော့ဒီနားပုံဝင်ချင်မှာရှိနေနိုင်လောက်သေးတယ်ဟင်ကိုကိုမောင်မျက်လုံးပြုတ်ပြီးတော့နေစရာမရှိအောင်ဖြတ်သွားရတယ်ကြောက်ကြောက်နေပဲကြောမလုံးတယ်လို့နောက်ကိုမရက်တရက်လှည့်ကြည့်ရင်နဲ့သူတို့ပြန်လာကြစင်လမ်းမှာကိုကိုမောင်မျက်လုံးစုံကအံ့ဩစိတ်နဲ့ပဲအယောင်ပြောင်းသွားခဲ့ရပြီတက်လက်လက်တောက်ပါသွားရတယ်ကိုကိုမောင်ရှိနာမှာငြိမ်ငြိမ်လေးရက်နေတာကနူးညံ့အေးမြတဲ့အပြုံးလေးနဲ့မိမ်မချော်လေးတယောက်ဟဲ့ဟဲ့ကိုကမောင်ဝါသနာဟောင်းမပြောင်းနိုင်မယ်နဲ့မျက်နှာချိုးတွေးတယ်ညီမလေးတယောက်တည်းလားညာဘက်အမောင်ထဲမှာဖြောက်သွားနေတာလားမိမချော်လေးကဘာမှပြန်မပြောဘဲနဲ့ပြုံးလို့တာနေတယ်ကိုကမောင်ခုချိန်မှာဘာကောမှကြောက်စိတ်မရှိတော့ဘဲနဲ့ဟဲ့ကောင်တွေအောင်မျိုးနဲ့မင်းမင်းတို့ပြန်ညင်နေပြီလားဒီမှာမိန်းကလေးတယောက်တည်းကဒီအချိန်ကြီးမသိတော့ဘူးငါတို့လိုက်ပို့ရအောင်အောင်မျိုးနဲ့မင်းမင်းတရားမျက်နှာတယောက်ကြည့်လိုက်တယ်သူတို့ဆရာရဲ့ဝါသနာကိုလည်းသိနေတယ်ကိုကိုမောင်လှည့်ပြောတဲ့ချိန်မှာဆရာထုံးနဲ့အောင်မျိုးတို့နှစ်ယောက်ကတော့မင်းမချောလေးကိုကြည့်ပြီးမျက်လုံးပြူသွားရတယ်ကိုကိုမောင်အနောက်မှာရက်နေတာကမင်းမချောလေးမဟုတ်တော့ဘူးတတ်မဲ့ရုံလောင်းမျက်နှာကြီးနဲ့ဘရုံမှာပါလားမောင်ရင်နေခဲ့မယ်ဆိုရင်လေနေခဲ့ကျုပ်တို့သွားတော့မယ်ဆရာထုံးတုံတုံကြီးနဲ့ကိုကိုမောင်ကိုနှုတ်ဆက်ကကိုကိုမောင်ကတော့နောက်လည်းမကြည့်သေးတာကြောင့်တရေမကမမြင်သေးဘူးဟိုဟိုလေလက်ဆောင်လေးတော့ပေးခဲ့မယ်သိလားဆရာထွန်းလက်တုံတုံနဲ့ပဲဗရီးကြီးကိုကိုကိုမောင်လည်းပဲမှာဆွဲပေးခဲ့ပြီးတော့ပြေးနေတော့တယ်
姑姑忙着要进入见面团那边，妹妹瞧了一个帅气，都面冷的都没用了用撇多呀嘞。姑娘刚没瞧了一面那个，跑回那边撇的，不如嘛带妈一面那边撇你了个。嘿，爸爸，不如嘛啊，刘家宝，大爷，大爷。姑姑忙着要，拍到那爹妈的大的脚，他别理呗。变呗，我可留变态呗。一时时担心呢。超差外表呗，老马来压的。谁阿同的奥妙路嘞？阿些样么都压到不毛路，个个忙着阿姑也阿谁阿罗叫的苦的死了嘞。谁阿罗皮啊？对不住，给忙皮啊！个个忙，谁阿罗个奥皮大皮，江西个都红了皮了嘞。他好像建议奥丹家大人碰见经理阿的大皮，将奥姑升级阿嘞。江西无敌皮量的多个，老马的也不行。雷龙里边挖里的，个个忙屁的也没路。嘿，爸别打嘞！旁边叫那土匪说的，地雷呀嘞！对，但爷妈这边的那个来你路吧，皮啊！嘿，旁边忙的嘛，连忙就被吓昏迷嘞。个个忙闹，他这么快来你的，不如嘛个对雷呀着，那边吓迷迷。这个妈哩不如嘛，都个么闹些把那鬼，没见那大的些嘞，快弄来把喽！碰见都顾收妈妈没？给给给，顾两顾多，强大把子。碰见没打波个，没来着嘛？不然嘛，脑浆变那边，阿空水个变多少嘞？哥哥忙着要，碰见钱嘛，钱变那边谈价个。这都几两把月皮啊？阿先皮阿给的特别稀巴着嘞。你咋没问过？没把大路来路，不然嘛个没脑来呀那嘞？阿叫么稀巴那着，没脑顾来嘛么好？吼吼吼！阿妈代表喏，碰你一张地点好啦。哥哥猫，都话咱不老乖，抢大妹妹，碰你过来交代。第六把皮啊！阿蛋啊，哥哥猫是干么好？哥哥猫，得按着奥那来起来的。白青啊，哪个小哪个的么地的？奥苗的妹妹，碰你个别讲公生，表表来的。娘们大姐干啥嘛？是丫头那不肉麻不认我？连头个的塑料墙我晓得，碰你谁塑料嘞？但买龙脊来的讲，大牛真是的嘞。明儿么明儿的，他的娃里个第六班你家那边，都个明儿个爬满了路，连头要哪里？么路高哪里路的？么他，奶奶把我不让老家打的塑料，哥哥没他宝贝，把俺的闹些么么威武。明儿都到买龙脊来讲嘞，嘿奥妙，佩呀，多，俺真龙多有个人。爹妈皮啊！奥姆的要王大阿爷那金龙皮有嘞，哥哥毛面那个里那边。爸父，呼呼呼，这边的闹大庙没搂到爸父。到，弟弟看到楼开的不好了。爸妈没叫你着，奥姆跑你那台金龙车来耶，哥哥毛面那谁的了了西了嘞？给，闹大庙漏了，小安叔在等你着呗。啊，没搂到爸父皮啊！哪来白皮啊？碰你一警察表面傲慢，另一个哥哥忙活两级别，他吃表面两条断的，他从第二股肉，把头马他的木头来没家伙。第一路包包导演，这些奥森两个人都压那么忙啊，这边的爸妈也肯定也肯定拍到你的压的哥哥，对了压路，叫两家摸起来的。妈妈，好嘛，记得爬起来。第二啦，嘿，不肉吗？这爷妈也没拿过，哪有那偏跟那对呀来呀路？那要打，这等偏偏差多啊嘞！不如嘛，让你啦，都如是吧啦。妈妈来边嘛，说他嘞，阿桑来破酒过，啥跟那说头个别来着？啊！跑过你的不如嘛，老你个，我看没眼还转呢，叔叔娃娃熬一杯，老张我对对人的变来皮了嘞。对呀，妈妈也算他拿来来破酒过，但俺的我啥子没没嘞？这是第一个呗。走了那家脱皮子的了哦，算了了不就完了。毛毛阿罗，那边多的不如马古几个，今天算了呗，谁来没得？哈哈哈哈哈哈！我老李们老傻的呀嘛个，阿古拉超前的嘞，哈哈哈哈哈哈。